ကဲအားလုံးပဲမင်္ဂလာပါနော်ချောင်းတော်ချက်ဖို့မစင်မှာပြန်လဲကြိုဆိုလိုက်ပါတယ်ရှင်မစင်ရှိမှာတက်ကိရောက်ပြက်နေဆိုရင်ဘာဟင်းပွဲလေးတွေပါလဲလို့အမင်းများတဲ့ရွှေဧည့်သည်တွေအတွက်ပေါ့နော်မစင်ရှိမှာပင်လဲစားအစုံရပါတယ်ကြိုက်တာ၃မျိုးယူနိုင်ပါတယ်ပေါ့နော်ဒါလေးတွေကတော့သူတို့ကြိုက်နှစ်တက်တဲ့ဟင်းလေးတွေကိုရွေးချယ်ထားတာပေါ့နော်ပစွန်ကနန်းပြည်ကြီးငါဂုံခယူကင်းမွန်ငါအစုံရပါတယ်ရေပွဲလည်းရတယ်ပေါ့နော်အဲ့ထဲမှာကိုကြိုက်တာကို၃မျိုးရွေးချယ်ပြီးတော့စားခြင်းတဲ့ပုံစံလေးကိုချက်ပေးတာပေါ့နော်ဒါဒီမနေ့ပို့မဲ့ order လေးတွေကိုမစင်ချက်ပြပေးတာပေါ့နော်ဒါလေးတွေကတော့၃ယောက်စားဆက်၄ယောက်စားဆက်၅ယောက်စားဆက်တွေပဲဖြစ်ပါတယ်ဘဲဟိုတယ်ခိုင်ချောင်းသာဟိုတယ်ဧကရစ်ဟိုတယ်ဒီဟိုတယ်တွေကိုပို့မှာပေါ့နော်ကနန်းခွက်ကျော်ကတော့ပွဲနဲ့မှာထားတာပါပစွန်ကင်ကနန်းခွက်ကျော်ကတော့ပွဲအလုပ်ပေါ့နော်မစင်ရှိမှာမယ်ဆိုရင်တော့4386နဲ့9335ကိုဆက်သွယ်မှာယူနိုင်ပါတယ်ရှင်အားပေးတဲ့တဦးတယောက်ချင်းစီတိုင်းကိုကျေးဇူးအထူးတင်ပါတယ်ရှင်ဒါကတော့ကြက်ဘူးလဲပါတယ်ပေါ့နော်ဒီနေ့ကြက်စီပြန်လဲပါပါတယ်